มิงลาบาชินจิมานามเมก็รอซอเนนอีชินဖြစ်ပါတယ်ရှင်จิมาก็เหมียวอูမျိုးသူတူဖြစ်ပါတယ်မြောက်ဦး Heritage Trust အဖွဲ့ရဲ့ပြန်ကြားရေးတာဝန်ခံတူဦးလည်းဖြစ်ပါတယ်။မြောက်ဦးမျိုးဟာဆိုလို့ရှိရင်ရခိုင်ပြည်ရဲ့အထင်ကရနေရာတစ်ခုဖြစ်ပါတယ်။မြောက်ဦးမျိုးကိုလာလည်မယ်ဆိုလို့ရှိရင်တော့ရှစ်တောင်ပထိုးတော်ကြီးကမလာမဖြစ်လာသင့်တဲ့နေရာတစ်နေရာဖြစ်ပါတယ်။ဒီရှစ်တောင်ပထိုးတော်ကြီးကိုဘယင်မင်းပါကြီးက1535ခုနှစ်မြန်မာတက္ကသိုလ်169ခုနှစ်မှာတည်ထားခဲ့တာဖြစ်ပါတယ်။ဒီရှစ်တောင်ပထိုးတော်ကြီးမှာဓမ္မွေတော်ပေါင်း14000ကိုဌာပနာတည်ထားတဲ့အတွက်ကြောင့်မို့လို့ရှစ်တောင်ပထိုးတော်ကြီးလို့နာမည်ကျော်ကြပါတယ်။ဒီရှစ်တောင်ပထိုးတော်ကြီးဟာဆိုလို့ရှိရင်ရန်အပေါင်းကိုအောင်နိုင်တဲ့အတွက်ကြောင့်မို့လို့အထူးသဖြင့်ဘင်္ဂါ12မျိုးနဲ့ပေါ်တူဂီရေတပ်ကိုအောင်နိုင်တဲ့အတွက်ကြောင့်မို့လို့ရန်အောင်စရာပထိုးတော်ကြီးလို့နာမည်ကျော်ကြပါတယ်ရှင်။ကံသိမ့်ပထိုးတော်ဖြစ်ပါတယ်ဒုက္ကံသိမ့်ပထိုးတော်ဟာရှစ်တောင်ဖျားကိုတည်ထားခဲ့တဲ့ဘယင်မင်းပါကြီးရဲ့တာဘယင်မင်းဖလောင်းကတည်ထားခဲ့တာဖြစ်ပါတယ်ဒီဒုက္ကံသိမ့်ပထိုးတော်ဟာဆိုလို့ရှိရင်တပောင်ရတည်ထားခဲ့တာဖြစ်ပါတယ်အဲ့ဒီတပောင်ဟာဆိုလို့ရှိရင်အိမ်အိုလို့ရှိရင်ကြားကန်ရမယ်မြို့တွေတိုင်းပြည်တွေအိုလို့ရှိရင်ဒုက္ကံရမယ်ဆိုတဲ့တပောင်ရတည်ထားခဲ့တာဖြစ်ပါတယ်ဒါကြောင့်မို့ဒီဖျားကိုဆိုလို့ရှိရင်ဒုက္ကံနဲ့ဒုက္ကံနဲ့တပေါ်ဒီဇိုင်းအတိုင်းတည်ထားတာဖြစ်ပါတယ်ဒီပထိုးတော်ကြီးရဲ့အတွင်းဆိုလို့ရှိရင်အတွင်းထဲမှာဆိုလို့ရှိရင်ခရုပတ်လှိုင်ကူအနေနဲ့တည်ထားတာကိုတွေ့ရမှာဖြစ်ပါတယ်နောက်ပြီးတော့ဘယင်မင်းဖလောင်းကသူ့ရဲ့မြို့သားယွာသားတွေကိုစီယုံတဲ့အနေနဲ့မြို့သားယွာသားတွေရဲ့သူတို့ရဲ့ကျင်ရတော်ကြီးကဖယားကိုပူဇော်တဲ့ကြဘူးကြလန်နေနဲ့ပူဇော်တဲ့အနေနဲ့ထုလုပ်ထားတာတွေကိုကြောက်စစ်လက်ရာတွေအဖြစ်တွေ့ရှိရမှာဖြစ်ပါတယ်အဲ့ဒီကြောက်စစ်လက်ရာတွေကိုကြည်ကျင်အားဖြင့်မြောက်ဦးခေတ်ကဘောင်းတော်40စတုံးတော်64ခုဆလွယ်တော်9ခုပြီးတော့လက်ဝတ်လက်စားတွေပြီးတော့ခါကြိုးတော်တွေ ड़ी ပြီးတော့ဒီအဝတ်အစားရဲ့ဒီဇိုင်းတွေပေါ့နော်အထူးသဖြင့်ကျမတို့အရှိတ်လုံကြီးတွေရဲ့ဒီဇိုင်းတွေဒါတွေကအစားလေးလာလို့ရတဲ့နေရာဖြစ်ပါတယ်ကြည်ကျင်ကြကြပြောရမယ်ဆိုလို့ရှိရင်တော့မြောက်ဦးခေတ်ရဲ့ရင်ကျေးမှုဝစားစင်ရင်မှုဒါတွေကိုလေးလာလို့ရတယ်ပြတိုက်ကြည့်သဖွယ်အနေနဲ့တည်ရှိနေတာဖြစ်ပါတယ်ရှင်အခုရရှိနေတဲ့ဘုရားဟာဆိုလို့ရှိရင်လောင်ပွန်းပြောက်ဇေဒီပဲဖြစ်ပါတယ်လောင်ပွန်းပြောက်ဇေဒီဟာဆိုလို့ရှိရင် AD 1525ခုနှစ်မြန်မာတက္ကသိုလ်889ခုနှစ်မှာဆလတ်တာမင်းစောမုံကတည်ထားကိုယ်ခဲ့တဲ့ဖျားဖြစ်ပါတယ်ရခိုင်ပြည်မှာဆိုလို့ရှိရင်ဓမ္မွေတော်နဲ့တည်ထားကိုယ်ခဲ့တဲ့ဖျားရှိတယ်ပြီးတော့တပိတ်နမိတ်တပောင်အယတည်ထားကိုယ်ခဲ့တဲ့ဖျားကြီးရှိပါတယ်ဒီဖျားဟာဆိုလို့ရှိရင်တပောင်အယတည်ထားကိုယ်ခဲ့တဲ့ဖျားဖြစ်ပါတယ်တပောင်ကဆိုလို့ရှိရင်ဆလတ်တာမင်းစောမွန်းနန်းတက်တဲ့ကာလမှာဆိုလို့ရှိရင်ခရမ်းတီလက်ကောက်ပြောင်ပြောင်တောက်ဈီးမဝယ်ရင်လောင်ပွန်းပြောက်ဆိုတဲ့တပောင်ပေါ်ထွန်းခဲ့ပါတယ်အဲ့ဒါကြောင့်မလို့ဒီလိုမျိုးလောင်ပွန်းလောက်ရှိတဲ့ဒီစင်ထဲဒီကိုနေပြီးတော့ဒီလိုဖျားမှာတစားဆင်ထားတယ်ဒီလိုနံရံဒါအတွင်းဘက်နံရံမှာသူ့ရဲ့အပြင်ဘက်မှာအပြင်ဘက်နံရံရှိပါသေးတယ်ဒီအတွင်းဘက်နံရံမှာဆိုလို့ရှိရင်ဒီလိုလောင်ပွန်းလောက်ကြီးတယ်ပန်းချက်ဒီနဲ့ပေါ့နော်ပန်းချက်ဒီနဲ့ပြီးတော့စင်ထဲဒီနဲ့မွတစားဆင်ထားပါတယ်ဖျားရဲ့ရင်ပြင်တော်မှာဆိုလို့ရှိရင်လည်းအဲ့လိုမျိုးစင်ထဲဒီနဲ့တစားဆင်ထားပါတယ်ရှင်ဒီလိုမျိုးတစားဆင်ထားတဲ့စင့်ထယ်တွေကိုဘယ်အရတယ်လဲဆိုလို့ရှိရင်မြောက်ဦးမျိုးမှာအဲ့ဒါတွေကိုထုတ်လုပ်တဲ့စင့်ဖိုတွေရှိပါတယ်အဲ့ဒီထဲကရတာဖြစ်ပါတယ်ရှင်
ตังปะทูรออีเว็บผิดไปเลยกูตังปะทูรอหาสูรุษีเช็ดตังพยาอุตีท่ากูเกะแค่เลยไปยังมินบาจีเอตารอจีผิดเลยไปยังมินเตค่ากาตีท่าเกะรับผิดไปเลยดีกูตังปะทูรอหาสูรุษีกูนุ่งวิ่งกูยัดยาชีเลยตัวบอมอยู่เนี่ยตีท่ารับผิดไปเลยกูตังปะทูรอมาสูรุษีหลังเป็นงานนัทเทศีไปเลยทำให้ฮูรงอาสูรุษีกูตังปะทูรออีฮะตังกงอีตัวผิดผิดเนี่ยเกะไปเลยทางกูอยากกูจะเช่าคุณเนี่ยมาซาเดมิโดตู้พ่อเกะเลยด้วยจามุลอคุลมิโออันนี้เนี่ยอันนี้ท่านเนี่ยตัวชี้ยาละเว็บผิดไปเลยใช่แต่มาให้เท่าทารียาสูรุษีดีกูตั้งประตูรอยู่อมูมูเกเรสูบีรออาสูชีบาเรดีงามาสูรุษีตายงานดีกูเลยตุ้ยชินายบาเรชินยาไข่มาเดียวดีเวตาลีเลี้ยมิวมียาอุสบีคิดจีเล็กทุ่งกาเขบาร์เอเอริเดมามียาอุเคฮะหลังจากมิวเปียตงบีเอนาบายมามียาอุเคสัตย์ทุ่งกาเขบาร์เอมียาอุเคสาเกเรมียาอุมิวกูเอดีทาวลีอาตงเจคุเนมียามาตักเรคนเนียกูเจนักคุเนมาสาบีรอเบียนเมซอมงาตีทาเขบาร์เอเบียนเมซอมงตีเยนาบายมาအုပ်စိုးခဲ့တဲ့မင်းစုစုပေါင်းဟာဆိုလို့ရှိရင်40 90ရှိပါတယ်မြို့သက်ဟာဆိုလို့ရှိရင်နှစ်ပေါင်း364နှစ်ကြာမြင့်ပါတယ်မြန်မာနိုင်ငံရဲ့အရှိကြဆုံးသောမင်းဆက်မြို့လို့လည်းပြောလို့ရပါတယ်ရှင်ဆိုပါတယ်ရှင်။ညောင်းဟိုတီဟာဆိုလို့ရှိရင်မြောက်ဦးမြို့နယ်ညောင်ဝင်းစေးရက်ွက်ရုံစစ်တယ်လမ်းမကြီးပေါ်မှာတည်ရှိနေပါတယ်ခင်ဗျာ။ကျွန်တော်ဒီမြောက်ဦးဟိုတီမှာဆိုလို့ရှိရင်အခန်း၄မျိုးလေးစားရှိပါတယ်။အခန်း၄မျိုးလေးစားနေမှာ Royal Suite ရဲ့ Suite Dallas Room Superior ဆိုပြီးတော့၄မျိုးလေးစားရှိပါတယ်ခင်ဗျာ။အခန်းတိုင်းမှာတော့ကျွန်တော်တို့ဒီ Air Condition ရဲ့ပြီးတော့ရေဘူးရေအစနက်တင်နေကျွန်တော်တို့ထည့်ပေးထားပါတယ်ခင်ဗျာ။ကျွန်တော်တို့အဲ့ဒီထင်မှာ Facility အခြား Facility တွေလည်းကျွန်တော်ထည့်ပေးထားပါတယ်ဒီထက်မှာတော့ကျွန်တော်ဒီ service အနေနဲ့ဆိုလို့ရှိရင်ကျွန်တော်ဒီ transportation service တွေရှိပါတယ်ပြီးတော့ကျွန်တော်ဒီ road service တွေပါပါတယ်ပြီးတော့ car parking service တွေပါပါတယ်ကျွန်တော်ဒီထက်မှာဆိုလို့ရှိရင် electricity လို့ 24 hour ပေးထားပါတယ်ခင်ဗျပြီးတော့ကျွန်တော်တို့ဒီ ethernet တင်လို့ရှိရင်လည်းကျွန်တော်တို့ဟာ prefect ကိုလည်း included prefect ပါဝင်ပါတယ်အဲကျွန်တော်တို့ဒီဟိုတယ်ထဲမှာဆိုလို့ရှိပါတော့ဟိုတယ်ထဲကနေလဲချောင်းမဲ့ဆိုလို့ရှိရင်5မိနစ်လောက်လဲချောင်းလို့ရှိရင်မြောက်ဦးမြို့ရဲ့အထင်ကရဖျားတွေဖြစ်တဲ့ရှစ်တောင်းဖျားရဲ့ထုတ်ကန်တဲ့အန်ဒရိုဒ်ဖျားတို့ကိုလည်းဖူးမြော်ဟ
ผู้มีอาทิตย์ชินัยบาร์เลยขมิ้นมันแน่ส่วนยังเลยนิทวชินตายาลาบาร์เลยมีอาวุธตายาลาบาร์เลยนิทวชินเลยดีกว่าจีรุยาเดลูมีอาวุธในวันเช่นดีกว่าเลยยันนี่ส่วนยังดีพอเดียร์น่าอยู่ยังเลยมาฮาริดังส่วนเดตังลีเดตังสีบาร์เลยไอ้ตังว่าในแบบมีอาวุธในวันเช่นเลยโอ้จีชูลูจ้าบาร์เลยเช่นจันนโรสิงมาพี่ยอดีแค่ตัวเป็นจันนโรดีไทนิ่งร้องเนี่ยชีบาร์เลยไทนิ่งเนี่ยพี่ยอดมีจีร้องเนี่ยชีบาร์เลยมีจีร้องโซโลชีจันนโรลู่เนี่ยแค่ตอนนี้เนี่ยชีบาร์เลยอุ้มมาลู่ยาวนั่นเสียโซโลชีสมอลมีจีร้องทุกคู่ชีบาร์เลยพี่ยอดลู่อุ้ยเตียจ่ออัตมาโซโลชีเนียอัตมาโซโลชีเลยจันนโรสิงมาไอ้ลุงมีมีจีร้องจีเนี่ยชีบาร์เลยขมิ้นไอ้ตัวเนี่ยเลยจันนโรมีอุ้งคนเดียวเทวลาโลชีวันสามุนเนี่ยวันสามุนเดียวจันนโรสิงวันสามุนเดียวเลยพี่ยาเลยเดียวไอ้ตัวเนี่ยเลยสิเจนเนมุนเดียชินิเมโลเทมาเลยขมิ้นจันนโรที่โฮเทลเทมาเลยจันนโรวันสามุนเนี่ยโซโลชีทรานสปอร์ตเชนซาบิดิชีวาเลยขมิ้นเนาะทรานสปอร์ตเชนซาบิดิโซโลชีสิทธิ์สิทธิ์โจโปโลดาดิชีวาเลยพี่เราจัดดีกันเนี่ยโจโปโลดาดิชีวาเลยขมิ้นแกสิทธิ์กันเนี่ยโจมาโซโลชีจันนโรโอการเทมาวันสามุนเนี่ยเลทท่าท่าไปดาดิชีวาเลยขมิ้นวันสามุนเนี่ยเราจันนโรการเทมาปาราโรเยตันเจบูว่าเอโดดาวเอโดกุทิปิท่าไปเลยขมิ้นจันนโรเทมาไอนอกแท้วันสามวันนี้เราจะนอนอิตาเลียตัวปอนด์เนาะสิบชั่วโมงเอาจะนอนรู้สิกาอีกฟลายที่เกิดบัสที่เกิดรู้เลยจะนอนรู้สิกาสิ่งเปลี่ยนไปเลยครับจะมาเราเหมียวหอเดียกันในปีรอได้ลาจารีส่วนเชียงเชียงไปเลยไปเชียงเชียงลุงมิวรีในทางเดียวเลยเลยไม่นานมาจะดูทุ่งทารีลุงมิวรีแต่เลสยายด้วยตัวเดียววัสดุสิ่งมือเรียกได้ลาลุยาไปเลยเชียงไอ้เชียงยองอ่ะเนาะเหมียวฮอเตลเนี่ยเหมียวฮอเตลอาเช่แบบมาอาเช่แบบเล่มยูมีกันมาชื่อเดียวจอยเดียวพี่ป้าเลยใซูมีบาเหมียวเหมียวกะดิตาขึ้นเดียวบ่กูจนเราดีดีออนามีกะแป้นบองยอเลเมียวมีปอมาชีเดแป้นบองยอดีโอโกลาเมซูยินจนเราปฐมาซูเหมียวกะณีพี่รอกะเนไนเวลောက်ซินโอมอยินโอผู่จวนซูเรยอโกลาเมพี่มาดีโอโกเซเลเน2นาทีลောက်ลามาဖြစ်ပါတယ်กูดีโอมากะจนเราต้วยနိုင်တာကဒီဟာလေးดูချင်းလို့ခေါ်တဲ့ချင်းအမျိုးသမီးတွေမျက်နှာပေါ်မှာတက်တူထိုးထားတဲ့ချင်းအမျိုးသမီးတွေဒီမှာတွေးနိုင်ပါတယ်ခုဒီရောမှာကျွန်တော်တို့တွေ့မဲ့မျိုးသမီးတွေကဒီမှာခြီးတဲ့ဟိုဟာတက်တူထော်တာမျိုးသမီးတွေတွေ့မှာဆိုနောက်ဆုံးကျင်ခဲ့တဲ့မျိုးဆက်ပေါ့သူတို့ကအကုန်လုံး50အထက်50နဲ့80ကျားမှခြီးတဲ့မျိုးသမီးတွေဖြစ်ပါတယ်အာခရကေခိုဘီကေကျွေတိခီဘီကေဟိုနောတိခီနောတိခီနဲ့ချိုးငါတို့ကအုံရှိတုံမျိုးဇဲလို့到啊衝往踢看了。借口了。你比給翁西。決地氣。這都呗。翁寨的翁寨地茶媽嘎掉的啊。好吧。啊都的不都要的啊脱的了啊。把那就给他他没他唱他的我加他的也要来拍的。公他了公他了他的公他。什么个都要的啊嘞都要的。啊破皮了这个不等等着黑没。ความโน้มบ่ฮอกเท่หูเอ้ยเอ้ยลูกทูจะโทรลูกว่าลูกเชนเลยยกแค่ขาดอกค่ะแม่น่ะไม่โทรลูกดอกค่ะไม่ลูกเชนบู่แม่น่ะจะโท
มาจ้าบุเลยเฮ้ยน้องเฮ้ยว่าว่าจ้าไม่พอยดีละเฮ้ยวุ้ดเด็กวุ้ดสาสีดังสิไม่ใช่หรอกอ๋อรู้แล้วเฮ้ยน้องเฮ้ยตกาสิเลยอังกฤษเลยสิเลยนักมากมาเนี่ยมาลูกที่ก็วัยปลาฮัลโหลตัวชัวร์ไอล็อกเกอร์ฮันที่กันดอมကျွန်တော်တို့ဆီမှာဆိုလို့ရှိရင်အင်းတခြားဒီဟိုတေပေါ့နော်ကျွန်တော်တို့ဆီကိုပုံပြလုပ်မယ်ဆိုလို့ရှိရင်လည်းကျွန်တော်တို့ဒီရန်ကုန်ရုံးရှုံးမှာလည်းကျွန်တော်ဖွင့်ထားလို့ရှိပါတယ်ရန်ကုန်ရုံးရှုံးကိုလည်းဆက်သေးပြီးတော့ပုံပြလေးလုပ်နိုင်ပါတယ်အကဲရန်ကုန်ရုံးရှုံးနဲ့အတူကျွန်တော်တို့မြောက်ဟိုတေကိုလည်းထိုင်ရိုက်ဆက်သေးပြီးတော့လည်းကျွန်တော်တို့ဆီကိုပုံပြလေးလုပ်နိုင်ပါတယ်ပုံပြလေးနဲ့ရဲ့လိပ်စာတွေကိုလည်းကျွန်တော်တို့ဖွင့်ပြထားလို့ရှိပါတယ်ခင်ဗျာကျွန်တော်ပြည်လက်ထွားမှာကျွန်တော်ဒီစီစဉ်ကတော့ road to the rakhine kingdom travel season မှာကျွန်တော်ဒီစီစဉ်မှာကျွန်တော်ပြည်စရာတောင်းနေနဲ့လိုက်ပါခဲ့တာဖြစ်ပါတယ်ဒါကတော့မြောက်ဦးပါမြောက်ဦးမှာရှိတဲ့ရှုခင်းနေရာပကံနဲ့မတူတာကတော့သိကြတယ်ဘာဖြစ်လို့လဲဆိုတော့ပကံမှာရှိတဲ့စီရီဖျားပထူဒီလောက်ဒီမြောင်မှာရှိတဲ့ဇေဒီဖျားတွေပထိုးတွေကအပြောင်မွှန်းနေပါတယ်။နောက်ပုံတရံကထူကြတယ်။ကျွန်တော်တို့ပကံမှာဆိုလို့ရှိရင်ကျွန်တော်တို့အပြောင်မွှန်းများတဲ့ဖျားတော်တော်များပါတယ်။နုပညာလေးရမြောက်တဲ့ဖျားတွေလည်းတော်တော်များများရှိပါတယ်။ဒါပေမဲ့ရခိုင်မှာရှိတဲ့မြောင်ဦးမှာရှိတဲ့ဖျားတွေလို့တော့မဟုတ်ပေဘူးပေါ့။ကျွန်တော်တို့ဒီမြောင်းမှာရှိတဲ့အဆောက်အဦတွေကသူဟန်နဲ့သူလှပနေတာတော့အမှန်ပါပဲကျွန်တော်ဒီမြောင်းဦးအစီအစဉ်မှာဆိုလို့ရှိရင်ကျွန်တော်တို့ sunrise ကြည့်ဖို့နေရာ sunset ကြည့်ဖို့နေရာနေရာတော်တော်များများကဟိုပေါ့ပေါ့ပါပါနဲ့သွားလို့လာလို့တော်တော်များများအဆင်ပြေပါတယ်ကျွန်တော်ဆိုလို့ရှိရင်ကျွန်တော်ဒီကျွန်တော်တို့တဲတဲ့ဟိုတဲရဲ့နောက်မှာပဲ sunset ကို sunrise ကိုကျွန်တော်ဒီမှာရေးပါတယ်ဒီနေရာမှာကျွန်တော်တို့ထူးခြားတာကဘာလဲဆိုတော့မြူတွေကိုအများကြီးတွေ့ရတယ်။အခုကျွန်တော်တို့မနေ့၈နာရီခွဲ၉နာရီဖြစ်နေပြီ။ဒါပေမဲ့မြူတွေကတော့မြင်နေရတော့မယ်။ sunrise ကကျွန်တော်တို့၆နာရီခွဲ၇နာရီလောက်ကြာမှာပဲနေထွက်ပါတယ်။ sunset ဆိုလို့ရှိရင်လည်းအဲ့ဒီလိုပါပဲ၆နာရီ၆နာရီခွဲလောက်မှာပဲ sunset ကြည့်လို့ရပါတယ်။ဒါအခုကျွန်တော်ရောက်နေတဲ့ရာသီဥတုအနေထားရပဲဖြစ်ပါတယ်။ညွေဖြစ်ဖြစ်မိုးဖြစ်ဖြစ်တစ်ချိန်ချိန်မှာတော့ sunrise sunset ကြည့်ဖို့အချိန်တွေအပြောင်းလဲဖြစ်မှာပါလှပနေတာတော့သိစားပါပဲမြောက်ဦးလာရောက်လေ့လာမယ်ဆိုလို့ရှိရင်ဇေဒီဖျားပထိုးနဲ့ကျွန်တော်တို့ရှုခင်းရှုခဲ့မြောက်များစွာကိုလေ့လာကြည့်ရှုရမှာဖြစ်ပါတယ်အဲဒါလို့လေ့လာကြည့်ရှုတဲ့အချိန်မှာကျွန်တော်တို့ပကြီးစရာလေးအနေနဲ့ရောခီးသွွားပြည်သူအနေနဲ့ပါလှပတဲ့ရှုခင်းတွေကိုလုံခြုံစိတ်ချစွာလေလာကြည့်ရှုရေးဆွဲနိုင်မှာဖြစ်ပါတယ်။
อคุสุลุชิเมียวอูโกลาเดลูคีซวาตอตอเมียๆกะบะมาริเปียนနိုင်ငံญาသားများပါဝင်ထွက်သွားလာနေကြပြီဖြစ်ပါတယ်เมียวอูโกตามกะကျွန်တော်တို့ချင်းရွာဖြစ်တဲ့ပန်းပေါင်းရွာတို့ဘာတို့ပါကျွန်တော်တို့အဲ့ဆက်လီနဲ့သွားနိုင်သွားလာနိုင်ပြီဖြစ်ပါတယ်မြောက်ကနေတင်သွားမယ်ဆိုလို့ရှိရင်မဟာမြတ်မုနိဖရာစစ်တွေအဲ့ဒီဘက်ဒီကအေးချမ်းစွာတွာလာလှုပ်ရှားနိုင်ပြီလို့ပဲကျွန်တော်ပြောချင်ပါတယ်ဒီစီစဉ်အတွက်ကျွန်တော်တို့အဆက်ဆက်အရာရာစီစဉ်ပေးတဲ့ရန်ကုန်ဂလရီကကိုအောင်ပြည့်စုံနဲ့မမျိုးရနာထိုက်တို့ကိုကျေးဇူးအထူးတင်ရှိကြောင်းကျွန်တော်ပြောချင်ပါတယ်နောက်ကျွန်တော်တို့မြောက်ပရစက်ဟိုတယ်အတွက်မှနေထိုင်ဖို့လေ့လာဖို့အတွက်စီစဉ်ပေးတဲ့ဥလှမြင့်ကိုလည်းကျေးဇူးတင်ပါတယ်။နောက်တစ်ခုကဘာလဲဆိုတော့အခုဒီခီးစဉ်တစ်ယောက်မှာလိုက်ပါကူညီဆောင်ရွက်ပေးတဲ့ညီငယ်ရဲဝန်းစော်အစူရာရုံချုပ်မှာညီငယ်ကိုလည်းအထူးပဲကျေးဇူးတင်ရှိကြောင်းပြောချင်ပါတယ်။နောက်တစ်ခုကမြောက်ဟိုတယ်မှာစီစဉ်အခါမှာဝိုင်းဝန်းကူညီပေးတဲ့မန်နေဂျာဦးမောင်မောင်လင်းနဲ့ဝန်ထမ်းများအားလုံးကိုလည်းအထူးပဲကျေးဇူးတင်ရှိကြောင်းပြောချင်ပါတယ်ခင်ဗျာ။ကျွန်တော်ပကြီလှထောင်းအောင်ပါ။